မင်္ဂလာပါ New Day Blog ကနေကြိုဆိုလိုက်ပါတယ်ဂျပန်မှာထိုင်းဆိုင်မဟုတ်တဲ့မြန်မာဆိုင်မှာကထသွားစားမယ်မြန်မာမှာလို့အကင်ကောဟင်းရရောစားသုံးလို့ရတဲ့ဆိုင်ရှာနေရကြပြီရှင်တနေ့မှာဖုန်းသုံးနေရင်မနော်မြန်မာသမင်းသားကိုဟန်စာမဝင်းဂျပန်ရောက်တော့စားတဲ့ဆိုင်ဘလော့လေးကိုတွေးလိုက်တယ်ရှင်အဲ့ဒါကိုကြည့်ပြီးတော့ကိုအားတဲ့ချိန်မှာသွားစားဖြစ်ခဲ့တယ်ရှင်ဆိုင်ရောက်တော့မှအရင်နေ့ကတစ်ခေါက်လာဘူးမှန်းသိတယ်ရှင်အဲ့ချိန်တုန်းကတော့ဒီမူကထမဲနူမရှိသေးဘူးပေါ့နော်ဆိုင်ကရှင်းခိုရွာမှာရှိတဲ့ XB ပါဆိုင်ရဲ့အားသာချက်တွေကိုပြောရင်ဆိုင်ကတန်ရှင်းမှုရှိတယ်အချင်းစက်ပုံစံလေးစော့ဆက်တာကောင်းတယ်ဆက်ဆံရေးကောင်းပါတယ်ရှင် buffet limit တိုင်းကတော့တနားရီခွဲပါရှင်ဈေးနှုန်းကရန်2500ကနေ2800ကျပါရှင်ရရှိနိုင်တဲ့အသားတွေကတော့ကြက်ဝက်အမဲငါတလုံးလေးကြုတ်ချောင်းပစုံလုံးတွေပေါ့နော်ပြီးတော့ခါကျတော့ပစုံထုတ်ပေါ့တီးရွက်တင်တဲ့မိုး2မျိုးလောက်လေးရသေးတယ်ဥက္ကဋ္ဌဟင်းရည်တွေထည့်စားတဲ့ဆော့နစ်2မျိုးပေါ့နော်အဲ့ဒါကလည်းကောင်းတယ်ပေါ့နော်ချင်ရလည်း3မျိုးတောင်ရှိပြီးပင်လယ်စာဆော့တွေလည်းပါတာမို့အချိုက်တွေ့ခဲ့ပါတယ်တချို့ blog တွေထဲမှာကဏ္ဍပါတယ်လို့ပြောပေမဲ့ပေါ့နော်ကျွန်မတို့ကတော့ကဏ္ဍမရခဲ့ပါဘူးရှင်ဒါပေမဲ့အဲ့နုံက promotion ပေးနေတာမို့လို့ Fury တွေတော့ free service ပေးပါတယ်ရှင်ဝတ်သားနဲ့ပစုံတော့မမတ်ရပဲဝတ်သားအသားတုံးကြီးတွေထူတယ်ပစုံလက်ဆက်ဖြစ်ပြီးအရန်ချိုးတယ်ကင်းမွန်လည်းပါသေးတယ်နော်ပေးရတဲ့ဈေးနဲ့တန်လားဆိုစားနိုင်ရင်တန်တယ်ဂျပန်ရောက်ခင်းနီကိုဆိုင်မှာဆိုရင်ဆော့ကွာကိုဆက်ရတာဆော့မကောင်းတာအကင်တီးတန်းဆိုင်ဟင်းရည်တီးတန်းဆိုင်ဖြစ်နေတာလဲစာမနူးမပါတာတွေဖြစ်တတ်ပါတယ်ဒီဆိုင်မှာတော့သဘောတွေ့တယ်ပေါ့နော်ဒီဆိုင်မှာမူကထရဲ့အသက်ဝတ်သုံးထက်သားနဲ့ပစုံတွေအကြိုက်တွေ့ခဲ့ပါတယ်အမဲသားသမားတွေတော့ကတော့ပေါ့နော်ဂျပန်မှာဂယူဘာလာလို့ခေါ်တယ်ပေါ့နော်ဂယူတွန်းတွေမှာတင်စားတဲ့အမဲသားလောက်ပဲမျိုးလင်းလို့ရတယ်ပေါ့နော်ဆိုင်ကလည်းဘာလို့အသေးလဲဆိုပြီးခဏလာမေးပြီးတော့ဂယူတစ်ဆိုင်ရှိပါတယ်ရှင်ဒီမှာလိုအပ်တာတွေကိုတပ်ပလက်နဲ့မမာရတခုတော့ရှိတယ်ပေါ့နော်မြန်မာလူမျိုးတွေကအာနာစိတ်ရှိတတ်တယ်လေလူခေါ်မှကြားရတဲ့ထဲဂျပန်ဆိုင်တွေလိုတပ်ပလက်ကနေမာလိုက်ပြီးတော့စကားမပြောရဖို့အဆင်ပြေတယ်ထင်တယ်ပေါ့နော်ကိုတယောက်တည်းရဲ့အမြင်လည်းဖြစ်နိုင်ပါလေအာနာနာနဲ့ပဲကိုရီအဖွဲကပစုံတွေထပ်မှာပြီးစားခဲ့တယ်ပေါ့နော်နေ့လယ်ပိုင်းကိုထူကိုထားစနစ်ဖြစ်ပြီးကိုသွားတဲ့အချိန်မှာလူကိုအော်ဒါမှာရတဲ့ service လည်းဖြစ်နိုင်ပါတယ်ဂျပန်မှာက lunch နဲ့ dinner menu တွေကကွဲတက်လို့ပါရှင်စုံတိကျရှုပေးသူတယောက်ချင်းစီတိုင်းကိုကျေးဇူးအထူးတင်ရှိပါတယ်ရှင်